အားလုံးမင်္ဂလာပါခင်ဗျာ Horror Times မြန်မာ Channel ကနေပြည်သက်များအားလုံးကိုကြိုဆိုလိုက်ပါရစေဒီနေ့ညမှာတော့ပြည်သက်များအတွက်ရေဆုံးရွာနဲ့မြေဆုံးပရင်မာဆိုတဲ့ပရာလောကဝှုစုဇလန်းရဲ့အပိုင်း37ကိုဆက်လက်ပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါရစေခင်ဗျာဒီဇလန်းလေးကတော့ဆာရီဆီယားမာဂျီတကုံခင်ခင်လေးရဲ့မှော်ဆေးရမှတ်တမ်းဝှုတုတူဘောင်းချုပ်များရဲ့အမှတ်လက်ရာမှုလေးတစ်ခုပဲဖြစ်ပါတယ်ဟုတ်ကဲ့ဇလန်းလေးကိုနားဆင်ခံစားကြကြပါအောင်နော် ကျွန်တော်ကဒုက္ခတွေတို့အတွက်အလွန်ပဲသနာကရုဏာတတ်ပြီးတော့မင်းမပြောကိုလည်းအစင်းလှသလောက်ရက်ဆက်ရမည်လားလို့အမျက်ပွားမိပါတယ်။မင်းမပြောလဲရှောက်တိလုံငန်းရှိတဲ့မီးလုံးတွေကိုဆက်ကဆက်ကအန်ထုတ်ပြီးတော့ရခင်ဤတိုင်းပဲကောင်းငင်ကိုပြင့်မြောက်လိုက်ပြီးကောင်းငင်ပေါ်မှာတော့အလျံပြပြနဲ့ပေါက်ကွဲလို့အောက်အတွင်းမှာရှိတဲ့ဒုက္ခိတတို့ရဲ့ဥကောင်ထက်ကိုဆက်ကဆက်ကကြာရောက်နေပါတော့တယ်။ဒုက္ခဝေဒနာခံစားနေရရှာတဲ့တရဝအပေါင်းတို့က တောင့်တောင့်အုပ်အုံနဲ့ကဲပါယူပါတစားစားအောင် hit နေရရှပါတယ်အချို့ဟာလဲအသက်ဘေးကနေလွတ်ရလွတ်ကြအောင်ပုံအောင်ပြွတ်အဟမ်းလွတ်ကြံပြီးကြောက်ရတဲ့တစ်ဖက်မှာရှိတဲ့အပေါငငယ်တစ်ခုကိုထွဲ့ပြေးကြပါတယ်အဲ့ဒီအခါမှာအပေါရဲ့တစ်ဖက်တစ်ချက်မှာရှိတဲ့ကြောက်စုံကြီးကဝင်းလာသူတွေကိုဖိညှက်ပြီးကြိတ်တက်လိုက်ခြင်းကြောင့်မိအေးကထွဲ့ပြေးလာသူတိုင်းခန္ဓာယွေရှောရရှပါတော့တယ်ဒီလိုနဲ့ပဲအဝနာမှာကြောက်ပြားကြီးရဲ့ဖိညှက်ခြင်းကြောင့်ဥအသေးပေါက်ထွက်ပြီးတည်ဆုံးသူတွေဟာ အဝုန်းနှဲ့ချုံထားတဲ့ကမထန်းတဆေကောင်တို့ရဲ့ခွေးတီကောင်ကိုလဒတ်ဆွဲသလိုမျိုးဥအသေးကိုသူ့ထက်ကလူရဲ့ဆားတော့ချင်းကိုခံရပြန်ပါတယ်။ဒီလိုဆားတော့ပြီးတဲ့နောက်ဖယ်ရှားလိုက်တဲ့အခါမှာအလောင်းကောင်တွေကိုဘလူးဂျီတို့ကလာရောက်ပြီးတစ်ဖက်မှရှိတဲ့ရေဒီပြည့်နေတဲ့ယောက်ထင်းကိုပစ်ချပါတယ်။အဲဒီလိုပစ်ချခံရတဲ့အလောင်းတွေဟာရေထဲကိုရောက်ပြီးတာနဲ့မကြာခင်မှာပဲအသက်ပြင်းဝင်လာပါတယ်။ဒီနောက်တော့ရေထဲမှာရက်ကန်ရက်ကန်နဲ့ကူးတော့ကြပြီးတော့ ရည်ထဲကနေတူနီယာနဲ့ရေနဂါလိုအကောင်ကြီးတွေဟာဘွားကနေပေါ်လာပြီးစားမြူရန်လိုက်လာကြတဲ့အတွက်အဆူပါဒုက္ခတဲ့လူတစုလည်းအသက်လုပြီးတော့ကူးပြေးကြပါတယ်။နောက်ဆုံးတော့လည်းကြောင်နရံကိုတွေ့တက်ချင်းဖြင့်ကြောက်ကန်းမထိတ်ကုပ်ပြန်ပြီးယောက်လာခဲ့ကြပါတယ်။ဒီတော့ရခင်ဘလူးလိုရဲ့မိဘွားမိပန်နဲ့ပြေးတဲ့ငူလကြောက်အတွင်ကိုတွန်းချခြင်းပြန်လှည့်ပြီးခံကြရပါတယ်။ဒုက္ခဝိရနာကိုအပြင်းပြင်းလှန်လှန်ခံစားနေရရှာတဲ့ဒုက္ခတဲ့တွေကိုတွေ့မြင်ရတော့ကျွန်တော်ဟာမကြည့်ဝံ့အောင်ဖြစ်ပြီးဥအသေးတီ တွေ့၍သွားမိခဲ့ရပါတယ်။မိမ့်မပြူကလည်းမိတော့မိဘံတို့ကိုရှေ့ကထပ်ပို့လို့ပြင့်မြောက်နေတော့ကြောက်တခုလုံးမိကြည့်စုရောနဲ့ပြည့်နှက်ပြီးဒီလောက်ဆိုးရွားနေတဲ့အခြေအနေမှာတော့မိမ့်မပြူကမယဉ်မနာပဲတဲကြီးမဲကြီးနဲ့နိုင်ထက်စီနေနှိမ့်ဆက်လျှက်ရှိနေပါတယ်။ဒုက္ခခံစားနေရသူတွေကိုကြည့်ပြီးတော့ထိုမိမ့်မပြူကအားရဝန်တာလက်ခုတ်တီလို့ရေမုန်းလျက်ရှိနေပါတယ်။ကျွန်တော်ကထိုမိမ့်မဟာရုံနေမလိုက်အောင်အလွန်ပဲရက်စက်တယ်လို့ စိတ်ကတွေးပြီးဆက်စုပ်ရွှန်းရှာမိပါတယ်။အဲ့ဒီမိန်းမပြိုဟာမိပေါမိပန်းတို့ကိုအမျိုးမျိုးပြစ်ဖောက်နှိမ့်ဆက်ရတာကနေအမယဒေဟန်ဒူးလိုလာတော့မသိ။သူရက်နေတဲ့ကြောက်စုံးကိုဖက်နောက်နဲ့သုံးချက်မှဆင်းပြီးတော့စောင့်လိုက်ပြန်တော့ကြောက်နေရင်ထိတ်မှအပေါက်ကြီးတစ်ခုပေါ်လာပြီးအဲ့ဒီအပေါက်ထဲကနေမြောင်များစွာတွေမိကြည့်မိခဲနေမိတော့မိလန်တို့ဟာရေးတကွန်ကြာတယ်လို့မျိုးတဝောဝေါ့နဲ့ကြောက်ထဲကိုတချိန်တူစီးစင်းလာပါတယ်။ဒီနောက်တော့လူစုတွေကို ဖုံးကွယ်လွှမ်းမိုးလိုက်ပြီးတော့ဒုက္ခသည်တို့ရဲ့ပူပြင်းစွာအောဟစ်တမ်းလို့ဟာကမ္ဘာပြတ်တဲ့ကဲတူပွပွညံ၍နေပါလေထိုကဲတူဒုက္ခသည်ကြီးရေစုံရွာသားတို့ဟာမိကြည်စုမိတောင်မိလှန်တို့အတွင်မှာပူပြင်းတဲ့ဒဏ်ကိုမခံနိုင်တာမို့အောဟစ်ပြေးလွှားနေသူကပြေးမိလှန်မိရဟတ်တို့နဲ့ရစ်ပတ်ပန်းယူခြင်းကိုခံရလို့တေသူကတေနဲ့အမျိုးမျိုးသောငရေဥမှဒုက္ခခံနေကြရရှပါသည်ဒီလူတွေကိုဆရာကြီးနဲ့တကွကျွန်တော်တို့တွေဟာအလုံးစုံမြင်တွေ့ကြရတော့ ဆရာကြီးလည်းမြေတာတရားအထူးပွားများလျက်ရှိနေပါれကျွန်တော်တို့ကလည်းမြေတာတရားကိုပွားများနေကြရင်ဆရာကြီးကအမိတ်ရှိတာမို့မျက်စိရှိမှာပူပြင်းစွာဒုက္ခခံနေရတဲ့တံတားတို့အားမြေတာရည်ချမ်းဖြင့်စိတ်တွေကနေစူပြန်းွေနေရပါれဒီနောက်တော့ဂျေဇုရှင်ဆရာကြီးလည်းနှုတ်မှတဆုံးတရားကိုရွတ်ဆိုပါれရခင်မြင်ရတဲ့မီးဓောက်မီးလျံတွေကိုဆရာကြီးကလဝါနဲ့တားမြစ်လိုက်တဲ့အခါအရှိန်ပြင်းစွာနဲ့ပဲခြေထဲကိုကြာဆင်းနေတဲ့မီးလျံတို့ဟာရုတ်တရက်ရပ်တန့်သွားပါれ ဒီနောက်ဆရာကြီးလေးယောက်ထဲကိုလော်ဝါဖြင့်တားမြင်လိုက်ပြန်တော့ဒုက္ခတဲ့သတော်၀ါတို့ကိုအချိန်ပြင်းစွာဖမ်းယူလောင်မြိုက်နေတဲ့ cháu အတွင်းရှိမိတော့မိလျံတို့ဟာရေစင်ရေချမ်းတို့ဖြင့်ပတ်ဖြန်းလိုက်ပြီးအလားយုတ္တိရဲ့ငြိမ်းအေးသွားပါတယ်ဒီတော့ဒုက္ခတဲ့သတော်၀ါတို့ဟာပူပြင်းသောမီးပိကအတော်အသင့်ချမ်းသာတွင်ຢာသွားခဲ့ရပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့မျက်နှာချင်းဆိုင်ဖြစ်တဲ့တောင်ထိပ်မှာရှိတဲ့မိတ်မပြုကတော့သူမလှုပ်လိုက်တဲ့မိជីမိလျံတို့យုတ္တိရဲ့ရက်တံပြီးတော့ငြိမ်းအေးသွားတဲ့အတွကြောင့် ပထမသူမကအံ့ဩသလိုရှိနေပါတယ်။နောက်မှကျွန်တော်တို့ရဲ့ဆရာကြီးကတားဆီးထားတောင်သိရှိတဲ့အခါမှာတော့သူမရဲ့အလုပ်ကိုဝင်ရောက်ဆွတ်ဖက်ရမလားလို့ဒေါသတရားများလွှမ်းမိုးလာခဲ့ပါတယ်။ဒီလိုဒေါသတကြီးနဲ့ကျွန်တော်တို့ကိုစင်းစင်းပေါ်ပါးကြီးစိုက်ကြည့်ပြီးတော့မျိုးကိုခြေထောက်နဲ့သုံးချက်စောင့်လိုက်တဲ့အခါမှာရခင်တွေ့ရတဲ့ဘလူးကြီးများ ਨੇ တဆေတရေအပောင်းတို့လည်း၎င်းမိတ်မပြူရဲ့အနားမှာပေါ်လာကြပါတယ်။မိတ်မပြူလည်းထိုဘလူးတွေနဲ့ नाना ဘဝတို့ကိုကျွန်တော်တို့ဆရာကိုညွှန်ပြပြီးတော့ သိဆက်သက်ပြန်ရင်ဆီหลွတ်ပါတယ်ဘလူးနဲ့นานาဘာวะအပေါင်းတို့ဟာလဲယောက်ကမ်းပါးကြီးကိုလွှားကျော်ပြီးကျွန်တော်တို့ရှီယာကိုလာရောက်ဝိုင်းအောင်၆လှမ်းပါတယ်ဒါပေမဲ့ဆီယာကြီးပိတ်ထားတဲ့အကာအကွယ်ရီးရဲ့အစွမ်းကြောင့်နှမ်းတလုံးခန့်မျှဘေးဥပဒ်တို့မကြီးတွေပဲရှိတဲ့အတွက်ဒေါသတကြီးနဲ့ယောက်လာတဲ့ဘလူးတဆေတို့ပင်ဆီယာကြီးရဲ့သေးကျိန်တဲ့ကျွန်တော်မကြာခဏလွှဲရိုက်ခြင်းများကြောင့်၎င်းမိတစ်ကောင်ဆက်ကြဝလာအပြင်ကိုလွင်ဆင်ထွက်ပြေးကြရပါတယ်နောက်ဆုံးတော့ကျွန်တော်တို့ရဲ့အနီမှာ ဘလူရောနန္နာဘာဝရောတကောင်တမိမရှိကြတော့ပဲ။เจ้าအတွင်းကဒုက္ခဒေ रू ကလဲကျွန်တော်တို့ကိုအာကူတကြီးနဲ့မျှော်ကြည့်ကြပါတယ်။ကဲနိုင်ရင်ကဲတော်မူကြပါ။ဒီမိစုံဘုရင်မဟာနှိရှိသမယမတနာပေနဲ့နှိမ့်ဆက်နေပါတယ်။ထို့သူအသွေးသွေးအဝါဝเจ้าတွေကနေဟိအော်ပြောဆိုကြပါတယ်။မိစုံဘုရင်မဆိုတဲ့မင်းမပြုလဲဒေါသအလွန်ထွက်နေတာကိုတွေ့မြင်ရပါတယ်။ဘုရင်မတစုငါတီဟုတဲ့မန်မာနာတကွန်ထူနေသူဖြစ်တာမို့လဲယခုကဲတူတစုံတယောက်ရဲ့ now shear paybin da si jin ko a hlin makhan lu de tabor shi bare do tha mahana taya ro ha ta a goun paw paw la jade a twae yakhin ni a tai me shao ti longan shi de mi long ji de ko ta long mi ta long tuma ye pa sat the ga an thauk pi chano ro ne syar ji shi ya ko pye paw bare chano ro ha a sa ga ro mi long ji de shi tu yaut la yin paw kwe pi lo mi ji gai gai u gao the ko ja ma la lo twei pi jao yot mi bi me yaut la de mi long ni a long ha syar ji ye a swan chaung kaung kin the ma be ta chan khwe pi မီးကြည့်ကြရို့အစားငွေကြိုင်တဲ့ဘန်းပွင့်များတာဖြစ်ကုန်တာကျွန်တော်တို့တွေ့ရပါတယ်။လှမောင်နဲ့မောင်မြင့်တို့ဟာပထမတော့ကြောက်ရွံ့နေကြပေမဲ့လဲယခုတော့ရုတ်ရှင်စကားများကြိယာသလိုအလိုလိုပျော်ရွှင်လာပြီးလက်ခုပ်လက်ဝါးတီးလို့ကောင်းချီပေ့ချင်းကျေးကြော်ချင်းအမှုရောကိုပြုတ်ရက်ရှိပါတယ်။မြေးဆုံးပြည်မဟာသူမရဲ့တကူမစူးရှတဲ့အပြင်တမျိုးတမီပင်ဖြစ်သွားတဲ့အတွက်မခံမရနိုင်အောင်ဒေါသဖုံးလွှမ်းလျက်ရှိနေပါတယ်။မူလမြင်ရတဲ့သူမရဲ့လှပရင်ကျေးတဲ့အစင်းကလေးတွေတောင်မှ တပြေးပြေးကွေပြောက်ပြီးကွေရုပ်ပေါက်လို့လာပါတယ်။မီးတောင်မီးလုံးတို့ကိုလည်းအဆက်မပြတ်ရှေးကထက်မြောင်များစွာပိုး၍လှုပ်ပါတယ်။ဒီလိုလှုပ်လိုက်တိုင်းလဲဆရာကြီးရဲ့အနီမားဒီမီးလုံးတွေဟာငွေကြိုင်တင်းပြန့်တဲ့ရနံ့ရှိသောပန်းကူပန်းကုန်တွေသာဖြစ်သွားခဲ့ရပါတယ်။ဒါကြောင့်မို့မီးဆုံးပီယမားဟာ"သင်မလှုပ်သည်မှာအချိုးမရောက်ပဲလှုပ်လိုက်တိုင်းလဲဆရာကြီးအနီမားငွေကြိုင်တင်းပြန့်တဲ့ရနံ့ရှိသောပန်းဖူးပန်းကုန်တွေသာဖြစ်သွားတာမို့မီးဆုံးပီယမားဟာသင်မပြုတ်လို့သည်မှာအချိုးမဆိုင်ပဲ" မိုးထိုက်ပင်ပန်းခြေကုတ်လက်ပန်းကြိုက်သွားပါလေ။ဒါပေမဲ့လေတောသားကြီးတဲ့ကွေမျိုးဖြစ်တဲ့အတိုင်းပဲစိတ်အားမရှုတ်သေးပဲမီးကြီမီလုံးတို့ကိုတအားကြုံ့ပြီးလှုပ်ပြန်ပါလေ။နောက်ခုကြိန်တော့ဆရာကြီးဟာမီးဆုံးပီယမရဲ့မာနာကိုချအဟန်းဆိုတဲ့အတွင်းနဲ့ရောက်လာတဲ့မီးလုံးများကိုလက်နဲ့ကာကြီးတားလိုက်ပါလေ။ဒီနောက်တော့ထိုမီလုံးนี่ဟာမီးဆုံးပီယမရှိရာကိုတဖန်ပြန်သွားပြီးတော့သူမရဲ့ဥကောင်တည့်တည့်မှာပောက်ကွဲလို့ဆင်းยาวနီยาวအဝါရောင်အဖြာဖြာသောမီးပွားမီခဲတို့ကို အမှော်တုန်ချလိုက်တဲ့ကဲ့သို့ဖြစ်သွားပါလေ။မီးဆုံးမဘီယမကသူများကိုနှိမ့်ဆက်ရလွှတ်လိုက်တဲ့သူပိုင်းရဲ့မီးလုံးတို့ကယခုသူများကိုပြန်ပြီးဒုက္ခပေးတာမို့ဟိုပြေးဒီပြေးနဲ့ပူပူလလောင်အောင်ဟစ်ညီးတော့လျှက်ရှိပါလေ။ကြောက်တဲ့ကဒုက္ခတဲ့တွေကလည်းမီးဆုံးမဘီယမရဲ့ဖြစ်ရက်ကိုမြင်တော့သူတို့ကိုနှိမ့်ဆက်တဲ့သူဖြစ်တာမို့အနှိုးကြီးကြီးနဲ့ပဲဝမ်းမြဝမ်းသာဖြစ်ကြပါပါလေ။မီးဆုံးမဘီယမကဒေါသနဲ့ထွက်ရှက်လဲရှက်ပြင်မနှွမ်းနေတာတူကလည်းတစ်ဖက်နဲ့သူများလှုပ်သမ ्या လဲအချီးအနှီးဖြစ်ရတာမို့မခံမရပ်နိုင်အောင်ဖြစ်ပြီး အလျံကြီးစွာသောမီးတောက်ကြီးများကိုသူမရဲ့ပညာအစွမ်းနဲ့ဖြစ်ပေါ်အောင်လုပ်ပါလေ။ဒီနောက်တော့ကောင်းကင်ကိုအလံတရားနှံရံကတက်စီပြီးစင်နမောင်းကဲသူတဝိဝိတယန်ယန်၍ဝိုက်လို့အောက်ကပြန်ဆင်းစီပြီးတော့ရခင်နီးအတိုင်းမှာဆရာကြီးနဲ့ကျွန်တော်တို့အပါကိုဖမ်းယူရန်ရောက်လာပါတယ်။ဒီလိုရောက်လာတဲ့အခါဆရာကြီးကလည်းရှေးနီတူလဘွားကလိုကြားမြင့်လိုက်တဲ့ခဏမှာအဆိုပါမီးတောက်ကြီးတွေဟာမီးဆုံးပယင်းမရှိရာကိုလှည့်၍လိုက်ပြန်ပါလေ။ပယင်းမှလည်းကြောက်ရွံ့ခြင်းကြီးတာမှုပြင်းထန်စွာအော်ဟစ်ပြီးတော့ပြေးပါလေ။ မီးတော့မီးလံကြီးကလည်းလင်းမြန်လှတဲ့အဟုန်နဲ့သူမရဲ့အနောက်ကိုလိုက်ပါတယ်။မီးဆုံးပီယမဟာငကူကလည်းအတော်ပင်ပန်းနေပြီဖြစ်တော်မူရှေ့ကိုပြေးရမတတ်နိုင်တော့ပဲ။မကြာခဏခွေကြီး၍လဲပါတယ်။ကြောက်ထဲကလူတွေကလည်းသူမရဲ့ဖြစ်အင်ကိုတွေးပြီးတော့ဝမ်းသာအားရဟစ်အော်ကျွေးကြကြပြန်ပါလေ။ရခင်ကသူတို့ဒုက္ခရောက်နေစဉ်ကမီးဆုံးပီယမကနှိမ့်သက်တဘောကြစွာရင်မောနေတကဲသူယခုလည်းမီးဆုံးပီယမအတိတ်ဒုက္ခရောက်တဲ့အခါ၎င်းတို့ဟာပြန်လှန်ဝမ်းမြောက်နေကြသည်ကို ဘီယင်မကအလွန်ခံရခက်လာပါပြီ။ဒါကြောင့်လဲလက်သေးကြီးဆုပ်လို့အန်ကျိတ်ပြီးတော့တစ်ချက်မြမျက်ဆောင်ထိုးပြီးသူမနောက်လိုက်လာတဲ့မီးကလည်းနီးပြန်တာကြောင့်ထားပြေးပြရပြန်ပါတယ်။ဒီလိုနဲ့ပဲမီးဆုံဘီယင်မနဲ့မီးတော်ကြီးတို့ဟာတောင်စင်တောင်ဝမ်းတောင်ကပန်းတို့မှာ끄ွေကားဝိုက်ကားနဲ့ပြေးသူပြေးလိုက်သူလိုက်နောက်ဆုံးမှာတော့မီးဆုံဘီယင်မဟာပြေးရင်းလှောင်းရင်းနဲ့ဆရာကြီးအနီးကိုရောက်လာပါတယ်။ဆရာကြီးလည်းသနာကရုဏာသက်တဲ့မျက်နှာနဲ့မီးဆုံဘီယင်မကိုကြည့်ပြီးတော့ ဟေ့တငယ်မရေမင်းမာနကိုမချသည်ဘူးလားသူတို့မိတဲ့အခါမှာမီးဆုံးပြည်မှာလဲအနောက်ကမီးတောက်ကြီးနီးကပ်လာပြီဖြစ်တာမို့သူမရဲ့မာနဒီဟူသောအလံတံကိုလှဲချပြီးဆရာကြီးရဲ့ခြေအစုံကိုဥခိုက်ပါတယ်အသက်ကြီးရချမ်းသာတွင်ပြီပါဆရာကြီးရဆရာကြီးအကြောင်းကိုမသိတာတချောင်းရန်သူတွေကိုည60တိတိပညာဆေးပူပြီးမှဝဝကြီးကလေစားချင်နေခဲ့မှာဆရာကြီးကနှောက်ရက်တဲ့အတွက်အမျက်ထွက်ပြီးတော့ပြင်းမာမိခြင်းဖြစ်ပါတယ် ချန်တာပြီတော်မူပါဆရာကြီးရေဒီလိုပြောပြီးတော့ဘုရင်မကတူတူပါအောင်ငိုပါတော့တည်အေးတငယ်မမင်းအသက်ကိုမตีစီရပါဘူးဒီလောက်လည်းမငိုပါနဲ့ဒီလိုအမင်းရှိပြင်မယ်မီးသုံးဘုရင်မဟာရှိုက်ကရှိုက်ကငိုလျှက်ရှိနေပါတည်တငယ်မရေမင်းမှာဘေးဥပါမရှိတော့ပါဘူးဘာဖြစ်လို့ဒီလောက်ထီအောင်ငိုနေတာတော့ဆရာကြီးကဒီလိုထပ်ပြီးတော့ဘုရင်မကငိုနေရတာကနေခေါင်းမော်မြေ جماعه အနည်း90လုံလုံစီးပူးလာတဲ့ပညာတွေကို စိတ်တိုင်းကြအတော့မပြူရတဲ့အတွက်ကတည်းကြောင့်ရန်သူတွေကိုအားရအောင်မှလက်စားမချနိုင်သေးပဲကိုယ်ကိုနိုင်မဲ့သူပေါ်လာတဲ့အတွက်ဝမ်းနဲ့ပက်လက်ဖြစ်လွန်းလို့ပါဆရာကြီးရေဒီလိုငိုတမ်းကြီးနဲ့ပြောတဲ့အခါကျွန်တော်လဲမမေးပဲမနေနိုင်တဲ့အတွက်ခင်မရယုတ်ကတော့ငငယ်ရှိပါသေးတယ်အနှစ်90ကျအောင်ဒီပညာတွေစီးပူရတယ်ဆိုတော့ခုခင်မရအသက်ကဘလောက်ရှိနေလို့လဲကျွန်တော်ကဒီလိုဝင်းထောက်ပြီးမီတော့မီးစုံမင်းမှလည်းကျွန်တော်ကိုကြည့်ပြီးအမေကြီးကအသက်90ရှိပါပြီမောင်ကြီးရေ မောင်ရင်တို့ကငငယ်လေးလို့ထင်ရတာတော့အမေကြီးရဲ့ပညာနဲ့ရှားတဲ့အရွယ်ဖြန်တီးထားလို့ပါပဲ။သို့သော်ပြောပါတယ်။ဆရာကြီးကလည်း cháu သေးကလူများကိုကြည့်ပြီးတော့ဒီ cháu သေးကလူတွေကိုဘာဖြစ်လို့ဒီလောက်ထိနှိမ်မန့်နှိမ့်ဆက်ထားတာလဲ။တ దవ သဖက်သားကိုတနာကျင်နာစိတ်မရှိတဲ့သူဟာမိမိကိုယ်လည်းသူတစ်ပါးကတနာကျင်နာစိတ်ရှိမှာမဟုတ်ဘူး။အဲ့ဒါကိုတွေးမိရလား။ဟိုမှကြည့်စမ်း။လူကြီးလူငယ်လူရွယ်လူလက်ကစပြီးတော့အဖိုးကြီးအမေကြီးများမကြင်အောင်ဒုက္ခဝေဒနာခံနေရတယ်။ဘလို့တနာစရာကောင်းတယ်လေ။ မမရဲဆရာကြီးရယ်ဒါပေမဲ့ကျွန်မဟာတို့တွေနှိတ်ဆက်လိုက်လို့ဒီမြမကတဲ့ပရိဒေဝမီးအပူကိုတဲဥကျွမ်းတော့အောင်ခန်းစားခဲ့ရမှာပါလေအဲ့ဒါတွေကိုမကြေနိုင်လုံးလို့ရန်ညှိုးထားပြီးတော့အခုလိုကလေစားချိနေတာပါဆရာကြီးရယ်ဘလို့များကြီးကြေတဲ့ရန်ညှိုးဆိုတာပြောစမ်းပါအောင်လေဆရာတို့တဘောကတော့ရန်ကိုရန်ချင်းမတုံနေနဲ့ဆိုတဲ့စိတ်မျိုးထားရင်ကောင်းလိမ့်မယ်လို့ထင်တာပဲထောက်ပါလေဆရာကြီးရယ်ဒါပေမဲ့ငယ်ရွယ်သူသွေးဆူတော့ဆိုတော့လေမစင်နေနိုင်ဘူးပေါ့ ပြေတော့ဒနာပေမနဲ့ဆက်ဆိုင်တဲ့ကိလေသာမိဆိုတော့ပူပြီးဆိုးတော့တာပဲကဲဆရာကြီးကိုကျွန်မအဖြစ်ပြက်တိူပြောပြပါမယ်သူတို့နဲ့ကျွန်မဘသူကစတင်ပြီးဆိုးတယ်ဆိုတာဆရာကြီးစဉ်ချင်းသုံးသက်ကြည့်ပါတော့ကျွန်မအသက်20ရွယ်လောက်တုန်းကကျွန်မနဲ့ကလေချင်းပါဝါမေတ္တာမျှနေတဲ့ရေသာကုရှိဖန်နဲ့ကာလပြက်ကြီးတွေမှာဒီအရက်ကိုထွက်ပြေးလာရပါတယ်အကြောင်းကလဲဒီလိုပါဆရာကြီးရေကျွန်မမိဘဆွေမျိုးတွေနဲ့ကုရှိဖန်ရဲ့မိဘဆွေမျိုးတွေက เนี่ยะตะกั่วအတွက်สกามายบิรอเตยาตืบัตดิบาดีတော့2ညน่ะแฟยันดูดิโลဖြစ်နေတော့จမနဲ့ကိုရှိဖန်ကြီးငန်ချစ်ကြိုက်နေတာเบဘက်ကအမသဘောမတူကြဘူးယူလိုက်ရင်တတ်ကြမှာဒါကြောင့်တစ်ယောက်နဲ့တစ်ယောက်ကလည်းအင်မတန်ဆွေးလမ်းပြီးချစ်ကြမ်းဝင်နေတော့တော်တော်စိတ်ဒုက္ခရောက်ကြရတာမို့အဲ့ဒီလိုနဲ့ရက်ရှိဆွေးပြီးဇက်မျိုးကြီးခင်းနေတော့မှပဲအေးတော်ပုံကြီးဖြစ်ပြီးကျမတို့မြေမာပြည်ကိုကလပ်ပြူလေးလဝါးကြီးနဲ့အုပ်ကြတော့တတိုင်းလုံးတပြည်လုံးမှာငြိမ်မတတ်နေပြေယုဒ္ဓခါတွေဖြစ်တယ် တော်မီလောင်တောကြောင်လက္ခဏာောက်ခဲအစုရာမျိုးလူဆိုးတို့ခုဓမြဒီရန်ကိုကြောက်တာနဲ့အိမ်ပြည့်အိုးပြည့်ထွက်ပြေးပြီးတောထဲမှာဒစုတဝေးကြီးပုန်းရှုပ်နေကြတဲ့အခါကိုရှိဖန်းကဂျမစီကိုအသက်ဆွန့်ထွက်ပြေးလာပြီးတော့မဲစုံကြီးဒီလိုကြီးလန်းစားစားနေရတဲ့အခြေအနေမှာတကယ်လို့မင်းရဲ့ကျုပ်တစ်ယောက်ယောက်သိွားလို့ရှိရင်ကျုပ်တို့အချက်ဒီအလားဖြစ်ရတော့မယ်ဒီတော့မင်းရဲ့ကျုပ်ဟာပေါင်းရတဲ့လောက်အချိန်ကလေးကအမျက်ကြီးပဲလို့သဘောထားပြီးလွတ်ရာတခြားကိုထွက်ပြေးကြဆူ ဒီလိုအချိန်ကာလဘယုတ်ပြည့်ရက်ထဲမှာကျုပ်တို့ဒောရွာကလေးကလူတွေပုံလာရှူလာကြီးလန့်စားစားဆိုတို့လေရတော့မို့မင်းတို့ကျုပ်တို့ဆွေမျိုးတွေလည်းလိုက်ပြီးရှာမမှာမဟုတ်ဘူးနောက်ရှက်နိုင်မှာလည်းမဟုတ်ဘူးဒါကြောင့်ကျုပ်တို့နှစ်ယောက်လွတ်မဲ့ထင်းတဲ့ရွာတွေရောသွားနေကြစို့ကျွန်မကိုကိုရှိဖန်အဲ့လိုပြောပြီးခေါ်လာတာနဲ့ကျွန်မလည်းမိဘဆွေမျိုးတွေကိုစုံပြီးတော့ကိုရှိဖန်နဲ့အတူထွက်ပြေးခဲ့တာပဲနောက်ဆုံးတော့ဟော်ဒီနာကရေဆုံးမှာဆိုတာကိုရောက်လာပါရော ဒီရွာရောက်တော့နှစ်ယောက်သားအချင်းလိမ္မာအဖြစ်နဲ့ချစ်ချစ်ခင်ခင်အေးအေးချမ်းချမ်းနေကြပါတယ်။ဒီအရက်ကကြောင်ကြလုံတောကြလုံနဲ့အရက်လေး။လူသူကူတန်းသွားလာခြင်းလဲနေတော့မြို့ပေါ်မှာဘလို့အေးကိစားဖြစ်ပေါ်နေတယ်ဆိုတာဒီရွာလူတွေမသိကြဘူး။ကျမတို့ကလည်းဒီရွာလူတွေရဲ့အကြောင်းကိုမသိရသေးဘူး။ကိုရှိဖန်ကလည်းအသက်ကအစိတ်လောက်လူကြောလူလှ။ကျမနဲ့အချင်းလိမ္မာမှန်းသိကြရတဲ့နေရွာထဲကမိန်းမတွေကကိုရှိဖန်ကိုအင်မတန်ပူကြတယ်။ တဏိတဏိအင်လာပြီးကိုရှိဖန်ကိုထီကဘာရီကဘာစကားပြောလာအယောဝင်လာလုံနေကြတော့တာပဲကျမလဲဒီရွာကမိန်းမတွေဟာဖော်ဖော်ရွေရွေရှိကြတယ်လို့သဘောထားမိတာပေါ့ဒါပေမဲ့အဲ့ဒီမိန်းမတွေဟာကိုရှိဖန်ဝဘဲကယူဆိုင်ပြီးကျမတို့တော့မခေါ်ချင်ရဘူးရှင်နောက်လေတဏိတက်တဏိပူသေးလာပြီးတော့ကျမနဲ့မျက်နှာချင်းဆိုင်ပြီးဆိုရင်မျက်စောင်းထိုးလာယူဆူဆောင်းမြောင်းလာနဲ့အင်မတန်ရန်လိုရန်ဆများနေကြတယ်တကယ်တော့ဒီရွာကကောင်းမတွေဟာဆုံးမကဝေမတွေပဲ ကိုရွှ gera, mo, wa, um, teacher, joy, life. Life ေဖံကိုစီးခတ်ပြီးသူတို့ချစ်အောင်ကြိုက်အောင်လုပ်ပါよကျမောက်လည်းကိုရွှေဖံကမုံသွားအောင်အမုံတိုက်တော့တာပဲ။ဒါကြောင့်အမုံတိုက်တယ်လေဆိုတော့ကိုရွှေဖံကကျမောက်အင်မတန်ချစ်အင်မတန်အေးရေလို့တယ်။သူတို့ကဘလို့ပဲလိုက်လိုက်ဘလို့ပဲပျော်ပျီလုပ်လို့ကိုရွှေဖံကကျမောက်မှကျမပဲကျမအနာကနေမခွာဘူးလေ။ဒါကြောင့်မနာလိုဝန်တိုဖြစ်ပြီးကိုရွှေဖံကျမောက်မုံမီထားပြခဲ့အောင်လို့ကြတာပဲဆရာကြီးရဲ့။ကျမကလည်းဒင်းတို့ပညာတွေမှန်မှမသိသေးဘူး။ခက်အေးအေးဗော ဒီလိုနဲ့ပဲကုရှိဖန်ကကျမတို့ကိုတနေ့တခြားမြင့်နှတာကြီးနဲ့နေနေလာတယ်။ကျမကရရဲ့ပြေပြုံးလို့လို့လေသူကမလုတ်ဘူး။အော်ဂျင်အော်ဟောက်ဂျင်ဟောက်နေတော်တော်ဆိုးလာတယ်။တနေ့တည်းတနေ့ပိုဆိုးပြီးကျမ့ကိုမြင်ရင်ဒုတ်တစ်ပြက်ဒါတစ်ပြက်နဲ့ရိုက်မဲတတ်မဲကြီးလှုပ်တော့တာပဲ။ကျမကလည်းတရက်တကြီးမှာလက်တမျက်နှာတရွာထင်ပြီးနေရတော့။ကိုအားထားရမဲ့ကိုယောက်ျားကဒီလိုမညာမတာရက်ဆက်နေတော့ကမျက်ရည်နဲ့မျက်ခွက်ဖြစ်ရတာမို့ကုရှိဖန်ကကျမ့ကိုမောင်းမဲရိုက်ပုတ်နေပြီမே။ သူရုပ်မှမတွေနဲ့ကြတော့ချက်ချက်ခင်ခင်ပျော့ပျော့ရှွရှွင်ကြီးကြီးနေကြတယ်။ဒီတော့ကျမအပူပြီးစိတ်မကောင်းဖြစ်ရတာဗော။ဒီလိုနဲ့ကြာလာတော့ကြံရမရဖြစ်ပြီးကြာပုနာဝါရှိတဲ့หนี้တနည်းကိုတွေးမိတာဗောဆရာကြီး။ဘလို့တွေးမိလဲဆိုတော့ကိုရှိဖန်ဟောင်းအင်ဗန်တန်ချစ်တာပဲ။ခုလိုချက်ချင်းသူ့အမှုရာတွေပြောင်းလေးတာမရူတာဘူးလို့ထင်တယ်။ဒီရွာကမိန်းမတွေကပညာသေးတွေမို့လို့တူဆေးခတ်ဆေးတွေနဲ့ငှားလင်းလို့ဒီလိုလှုပ်ထားတယ်လို့တွေးတယ်။ ပြီးတော့အဲ့လိုဆေးမိတဲ့သူတွေကိုဖြေးသေးပေးဖို့နီးတခုကြားဘူးတာရှိတယ်ဘလို့နီးလဲဆိုတော့ဓပြစီကိုထောင်းပြီးရေထဲလောင်းချအဲ့ဒီရေကိုတောက်စေလို့ရှိရင်ဆေးရပြေသွားတယ်လို့ကျမကြားဘူးတယ်ဒါကြောင့်ကိုရှိဖန်ရဲ့တောက်ရေအိုးထဲမှာသူမသိအောင်ဓပြစီရေရောထားလိုက်တယ်ဒီရေကိုကိုရှိဖန်၃ရက်လောက်ဆက်တောက်ပြီးရင်မဲအရင်လိုချမ်းတန်းခတ်တန်းတဲ့စိတ်တွေမရှိတော့ဘူးငါကိုယ်ဆိုင်ရင်ပြန်ပေါ်လာပြီးတော့ကျမကလည်းရှေးနီးတူပဲချစ်ချစ်ခင်ခင်ရွရွရဲရနေပြန်တယ်ကျမလည်းဒီရွာသူတွေကမကောင်းကြောင်းနဲ့မหนีဖို့အကြောင်းပြောတယ် ကိုရှိဖန်ကလည်းရှေ့အရေးတွေးပူပြီးတော့ဒီမယားနှစ်ယောက်တိတ်တဆိတ်ထွက်ပြေးကြကြတယ်။လန်းခကြီးကလည်းတိုးကြီးတောင်ကြီးမှုတတော်ပင်တတော်ထွက်တတော်ကြောတတော်ဆင်းနဲ့လာခဲ့ကြတာပေါ့။တရက်နှစ်ယောက်ခကြီးပေါက်လာရင်ပဲရေဆုံးရွာကမမတို့ရဲ့လက်ချက်ကြောင့်ထင်ပါတယ်။ကိုရှိဖန်ဟာသွားရင်းလာရင်းနဲ့မျက်လုံးကြီးပြူးထွက်ပြီးတော့စက်ငင်စက်ငင်နဲ့တက်တော့တာပဲ။ပါဇက်ထဲကလည်းတွေးရီအံ။အော်လိုက်တဲ့အသံကြီးကလည်းတတော်လုံးဟိန်းသွားတာပဲ။မချစ်တကြီးနဲ့ဒုက္ခဝေဒနာခံစားလိုက်ရတာ။ ကျမမှလည်းမြက်ကလေးဆံပြာနေဘာမှမလုပ်တတ်လို့တတ်သမျှမှတ်သမျှလေးတွေယူဖက်ပြီးကိုရှိဖန်ကိုပွေထားရုံကတပါဘာမှမတတ်နိုင်ဘူးရှင်စုံမ ड़ी ကဝေမ ड़ी ဟာတော်တော်ရက်ဆက်ပါလားမဆားရတဲ့အမေကိုသင်းနဲ့ပက်မေးဆိုတဲ့စိတ်ထားနဲ့တစ်ဖက်သားကိုတည်အောင်လုပ်တာပါပဲတူတူပြောပြစီတော့ကိုရှိဖန်လဲအဲ့ဒီတိုးထဲမှာပဲမချိမဆက်နဲ့တည်ဝဲဝင်ရရှာတယ်ကျမမှလည်းတိုးကြီးမြက်မဲထဲမှာအားကိုးစရာလင်းတရောက်လုံးကိုဆုံးရှုံးနေတဲ့အ ད ွဲ့မေဗရာလက်တက်ဖြစ်ပြီးတော့ဟစ်အော်လူလိန်ငိုကြွေးနေရတာပေါ့ ဒီလိုနဲ့တောင်ပြင်လှုပ်တဲ့ခွေးလိုမျိုးဒုက္ခကြီးရောက်ရတယ်။အဲ့ဒီလိုတလဲလဲနဲ့ဒုက္ခကြီးတွေးပြီးတော့ပရိတိဝမိငွေရလဲအပြင်းမြိုက်တာမို့တရှាច់ရှိုက်တငယ်ငယ်နဲ့ပဲတောင်စင်တောင်တန်းမှာမျက်စီလေလမ်းမှားပြီးသွားခြင်းဟာသွားနေခဲ့တယ်။အဲ့ဒီအချိန်မှာမြေးဆုံးဆရာအဖိုးအူကြီးတစ်ယောက်နဲ့တွေ့လို့ဒင်းတို့ရည်ဆုံးရဘူးတော့ငါမသေးသေးဘူးဒီနေ့မှထုံးလို့ခြေပြီးရေလိုနှောက်မယ်လို့ဆုံးဖြတ်လိုက်တယ်။ငါတို့လည်းမရအောင်ဒုက္ခရောက်အောင်ပြုတဲ့သူတွေ ဒင်းတို့ရဲ့တာမီမြစ်တွေကိုပါလှလှကြီးလက်ဆားချေမယ်ဆိုတဲ့ရည်ညွှန်းထားပြီးတော့မီးဆုံးဆရာကြီးရဲ့တဘဲခမ်းလိုက်တယ်။ပြီးတော့အောင်းလန်းပညာရဲ့အသည်သည်တို့ကိုဂျမစီးဘူးလေးလာလေ့ကျင်နေတာနှစ်ပောင်းများစွာကြာပါပြီ။ပညာတင်ပြီလို့ပြီးဆုံးတော့မှပဲဒင်းတို့ရွာနဲ့မီးမွေးမရှိတဲ့ဒီတောင်ကြီးမှာလာပြီးနေပါလေ။ညစင်ညာတိုင်းမီးဆုံးပညာရီကိုအနှဲငယ်ပြတာနဲ့ပြီးမြနေတဲ့သူတွေကဒီတောင်ကြီးကိုပဲမီးဆုံးတောင်ကြီးရဲ့လို့အမိပေးထားပါသေးတယ်။ဂျမလည်းဒင်းတို့တွေအရလုံးသွေးဆောင်ပြီးတော့ထောင်ဖန်းချည်နေလေ။ ဒီတော့ဒီတောင်ကြီးอ่ะမီးစုံးဖမ်းယူနိုင်တဲ့ပညာရှင်တွေဟာ96ပါးတော့ဥပတ်အနည်းငယ်ခင်ရှင်ပြီးအသက်300ချောနေရမယ်လို့တိုက်စားလို့လို့ပေးစားလို့လို့တခုကိုတင်းလို့ရွာနာမှာမတိမသာပြစ်ချခဲ့တယ်။အဲ့ဒီတိုက်စားအရာအသက်ရှည်ခြင်းခြားခြားလို့ထင်ပါယေ။တရွာလုံးမီးစုံးဖမ်းရအောင်ဆိုပြီးခြိတက်လာကြတော့ကျွန်မလည်းအားရဝမ်းသာသူတို့ကိုပြန်ဖမ်းပြီးဟောဒီကျောက်ထဲမှာပိတ်လှောင်တာပဲ။နေ့တိုင်းနေ့တိုင်းမီးလောင်တိုင်းဒွင်းနေတော့တာဗော။ကဲဆရာကြီးရေအဆအအုံစဉ်းစားကြည့်ပါ။ ကျမရဲ့အစိုးကြီးပဲမဟုတ်ပါဘူး။သူတို့ကစိုးလို့ကျမဟာပြန်ပြီးညှိုးရတာပါ။မြေးဆုံးဘီရင်မကလည်းဒီလိုပြောတော့ကျွန်တော်တို့ဟာထူအခံမှပဲမြေးဆုံးဘီရင်မကြီးရဲ့ဇာတိရင်းမြစ်အဖြစ်ပြတ်တို့ကိုသိရှိရပါတော့တယ်။ဒီနောက်မှာတော့ဂျေဇူးရှင်ဆရာကြီးကလည်းတောဆုံးခေါ်မြေးဆုံးဘီရင်မကြီးကိုလည်းကောင်းရေဆုံးရွာသူရွာသားအပေါင်းတို့ကိုလည်းကောင်းနှစ်ဦးနှစ်ဖက်အမျက်မပွားရအောင်ဆေ့ဆက်ပြီးတော့တရားဓမ္မဟောပြောပြတတ်ပြီးကုသအတူကုသရိုက်အတူသူစိရိုက်သူစိရိုက်တို့ရဲ့အချိုးအပြစ်ကိုအကျေတုံးဝင်ဟောပြပါလေ။ တဏံကုံသုံးပါးနှင့်ပြင်ဆက်တိလာတော်မြတ်ကြီးများကိုသိရှိနာလေပြီးစောက်တီကျင့်သုံးကြနိုင်သည့်အသည့်လုံးစီပတ်စီပေးချာကကနနာတရားချပါれအသက်ထက်ဆုံးသူးသွန်းညဉဏ်နဲ့မိဆာဝါရအလုပ်များကိုမပြုတ်လုတ်ကြရင်အာမခံစီပြီးတော့ရွာသူရသားတို့အားကြောင်တကားကြီးကိုဖွင့်၍လှုပ်ပေးခဲ့ပါれရွာသူရသားတို့ဟာလဲသူတို့ရဲ့တားငဲ့သမီးငယ်သူထံကိုဝမ်းမြောက်စွာပြန်ကြပါれဒေါဆုံးဟာလဲအသက်ရွယ်ကြီးပြီးတော့တားသမီးအထောက်ခံမရှိတဲ့အဖွာအူကြီးဖြစ်တာမူ เอเจ้นส์ออกณีบีเตียอัถุณาญยังสไก้ตองจีมิงกุนอแยมาရှိတယ်သူโอแกงကိုခยีညွှန်ကြားလိုက်ခြင်းအပြင်အမေကြီးဟာလည်းဝမ်းမြောက်ဝမ်းသာထိုအယက်ကိုသွားပါမြဲလို့ဘွန်းခံဂတိထားပါတယ်ဒါကြောင့်မို့ကျွန်တော်တို့ဟာလည်းအမေကြီးအတွက်တာတုများခေါ်လိုက်မိจําပါတော့တယ်โอเคပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရေဆုံရွာနဲ့မီးဆုံဘင်းဘီယံမှာဆိုတဲ့ပရာလောကဝတ္ထုဇာတ်လမ်းရဲ့အပိုင်း33မိန်းကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါ रे ခင်ဗျာအပိနာဆင်ခဲ့ကြတဲ့ ปรีดาญาอารมณ์โชเจสุอธุเวตินศีบาริคะเหมย